ဒီမှာပလက်ဖောင်းရဲ့ Microsoft တီထောင်သူဘီလ်ဂိတ်နဲ့စနီးတယ်မီလန်တာဂိတ်တို့ရဲ့ဖောင်ဒေးရှင်းကနေကမ္ဘာကပ်ရောဂါကိုရိုနာဗိုင်းရပ်စ်ခူးကံကောက်ကွယ်မှုလှုပ်ဆောင်မှုအတွက်ငွေကြေးအထောက်အပံ့ဒေါ်လာ150သန်းလူရန်ခဲ့တယ်လို့ဆိုပါတယ်အဆိုပါငွေကြေးတွေကိုရောဂါကောက်ကွယ်ရေးတရားစောင့်ကြည့်ရေးကုသရေးနဲ့လူဦးရေအများပြားကူးစက်ခံရမှုအန္တရာယ်ကနေကင်ဝေးရေးကောက်ွယ်စီဆေးဝါးထုတ်လုပ်မှုလုပ်ငန်းတွေမှာသုံ
အတွက်ဒေါ်လာတန်100လူဒန်းခဲ့ပြီးဖြစ်ကောင်းတရုတ်သမ္မတရှီချင်းဖြင့်မှလူဒန်းပေးကမ်းမှုအတွက်ကျေးဇူးတင်ကြောင်းကိုဆလွာရေးသားပေးပို့ခဲ့ပါတယ်အင်တာနက်စီးပွားရေးလုပ်ငန်းစုဖြစ်တဲ့အလီဘာဘာဦးဆောင်သူဂျမ်မာကလည်းသူရဲ့ဂျမ်မာဖောင်ဒေးရှင်းနဲ့အလီဘာဘာဖောင်ဒေးရှင်းကနေကမ္ဘာလုံးဆိုင်ရာကူးစက်ယောဂဖြစ်ပွားမှုနဲ့ပတ်သက်ပြီးတော့ပရာဟိတအများကျိုးတည်ပိုးတဲ့လုပ်ငန်းတွေကိုပုံမှန်အားစိုက်လှုပ်ဆောင်သွားမယ်လို့သိရပါဗျ။အာရှတွင်းကနိုင်ငံပေါင်း10နိုင်ငံကိုစေဝါအထောက်ပံ့လူရမ်းမှုတွေပေးသွားမယ်လို့ပြီးခဲ့တဲ့ရက်သက်သက်ပတ်တုန်းကထုတ်ပြန်ခဲ့တဲ့ကုမ္ပဏီရဲ့အစီရင်ခံစာထဲမှာရေးသားထားပါဗျ။အာဖဂန်နစ္စတန်ဘင်္ဂလားဒေ့ရှ်ကမ္ဘောဒီးယားလာအိုမော်ဒိုက်မွန်ဂိုလီးယားမြန်မာနီပေါ်ပါကစ္စတန်တီရီလင်ကအစရှိတဲ့နိုင်ငံတွေထံအရေးပေါ်နှကောင်းစည်းတိတိမှ၈သန်းကိုဗစ်ရောဂါစမ်းသပ်ရေးကိရိယာအစုံပေါင်း2သိန်း100,000 PPE ဝတ်ဆောင်အစုံ3000ခွဲနဲ့အသက်ရှူဆက်သာမိုမီတာတွေကိုပေးအပ်သွားမှာဖြစ်တယ်လို့သိရပါတယ်လူမှုကွန်ရက် Facebook တည်ထောင်သူမတ်ဇူကာဘတ်နဲ့ကမ္ဘာကျော် Smartphone Apple ကုမ္ပဏီရဲ့ CEO တင်ကိုတိုကလည်းကမ္ဘာကျန်းမာရေးအမှုရမ်းတွေအတွက်အရေးပေါ်နှကောင်းစည်းအရေးအတွက်တန်းနဲ့ချီပြီးတော့လှူဒန်းခဲ့ကြပြီးဖြစ်ပါတယ်။ဥရောပနဲ့ American တလွားကစေဘတ်ဆရာကျန်းမာရေးအမှုရမ်းတွေအတွက်နှကောင်းစည်းတွေကိုပေးပို့လှူဒန်းခဲ့ကြတာပါ။အရေးပေါ်လိုအပ်နေတဲ့ကျန်းမာရေးအလုပ်သမားတွေထံနှကောင်းစည်းအရေးအတွက်9သိန်းကျော်ကိုလည်းပေးအပ်ခဲ့တယ်လို့မတ်ဇူကာဘတ်ကဆိုထားပါတယ်။နောက်ပြီးတော့တန်းနဲ့ချီတဲ့နှကောင်းစည်းအရေးအတွက်တွေကိုလည်းထပ်ပြီးတော့လှူဒန်းနိုင်ဖို့ဆောင်ရွက်နေတယ်လို့ပြောကြားထားပါတယ်။ COVID-19 ကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုခုခံကာကွယ်ရေးလှုပ်ဆောင်မှုလုပ်ငန်းရဲ့အမြန်အဆုံး3ပုံတပုံကိုလည်းလှူဒန်းသွားမှာဖြစ်ပါတယ်။ကုလနိုင်ငံများဖောင်ဒေးရှင်း၊ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းနဲ့ကယောဂအရေးပေါ်အကူအညီကယ်ဆယ်ရေးရန်ပုံငွေအဖွဲ့တွေထံဒေါ်လာ10သန်းကိုလည်း Facebook ကုမ္ပဏီမှလှူဒန်းခဲ့ပြီးဖြစ်ပါတယ်။ကမ္ဘာတတိယအကျန်းသာဆုံးပုဂ္ဂိုလ်ဖြစ်လာတဲ့နာမည်ကျော်လူသုံးကုန် brand LVMH CEO ဘာနက်အာနော့ကလည်းကိုရိုနာဗိုင်းရပ်စ်ကူးကံကာကွယ်ရေးအဖွဲ့ပြင်သစ်စေဝါကျန်းမာရေးဌာနကိုလူဒန်းပေးကမ်းသွားဖို့အတွက်တရုတ်နိုင်ငံကနေနှကောင်းစည်းအရေးအတွက်တန်း40ကိုမှာယူသွားမယ်လို့ကုမ္ပဏီကပြောကြားခဲ့ပါတယ်ပြီးခဲ့တဲ့ရက်သက်သက်ပတ်စနေနေ့တုန်းကထုတ်ပြန်ခဲ့တဲ့အစီရင်ခံစာအထဲမှာဆိုရင်ကုမ္ပဏီကနေလာမယ့်ရက်အနည်းငယ်အတွင်းပြင်သစ်တလွာစေဝါနဲ့ကျန်းမာရေးအဖွဲ့ပြည်သူတွေဝင်ငါရဲ့အဖွဲ့အစည်းများထံသို့နှကောင်းစည်းအရေးအတွက်ဆယ်တန်းကိုလည်းလှူဒန်းပေးပို့သွားမယ်လို့သိရပါဗျ။ပြီးခဲ့တဲ့ဇန်နဝါရီလတုန်းကကမ္ဘာကျော်ကုန်ပစ္စည်းအမှတ်တရစိတ် LVMH ရဲ့လုပ်ငန်းစုကနေတရုတ်နိုင်ငံကြက်ချိန်ကြီးအဖွဲ့ထံသို့ယွမ်တသန်းအမေရိကန်ဒေါ်လာ3,400,000လှူဒန်းခဲ့တယ်လို့လည်းသိရပါဗျ။